မယောင်လိုက်ဦးပဲလှုပ်ရဲလားလို့ရင်သွားမေးကြည့်ဦးနော်မယောင်လိုက်ဦးလှုပ်ရဲလားလို့ရင်သွားမေးကြည့်ဦးသွားမေးကြည့်ဦးဟိုတယောက်ကတူတူလားအကောင့်နဲ့ထွက်ရဲတာမဟုတ်ဘူးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကြော်စိုးရဲ့ဗီဒီယိုလေးတစ်ခုကိုပြချင်ပါတယ်ဗီဒီယိုတော့ကျွန်တော်အစားဆုံးမကြည့်ရသေးဘူးကျွန်တော်စိတ်ဝင်စားသွားတာဘာကြောင့်လဲဆိုတော့သူအောက်မှာရေးထားတဲ့မြန်မာနိုင်ငံမှာတဲ့ပြည်သူအားလုံးပါဝင်သည့်စစ်မှုထမ်းနိုင်သောစနစ်အကောင့်ထဲပေါ်သင့်ပြီဆိုတဲ့ဟာလေးစိတ်ဝင်စားလို့ပါဘာတွေအားချောင်ထားမလဲကြည့်ချင်လို့ကြည့်ကြည့်အောင်ဗျနောက်ဆုံးသတင်းပို့ဆက်ပြီးတင်ပြပေးချင်ပါလေဒါကတော့ထိုင်းနိုင်ငံမှာထိုင်းတပ်ဖွဲ့ကထိုင်းနိုင်ငံသားတွေကိုတပ်ထဲဝင်ဖို့အတွက်လူသစ်စုနေတဲ့အခြေအနေကိုတင်ပြပေးပါမယ်လက်ရှိမှာထိုင်းဝန်ကြီးချုပ်ကဒါ online ဘောက်ကနေကန့်လန့်ထားတဲ့ရှောက်လွှာတွေမပြည့်ခင်တဲ့2024ခုနှစ်အတွင်းဥပဒေအရစစ်မှုထမ်းဆောင်အောင်အရေးရှိပြည့်မီတဲ့နိုင်ငံသားတွေတပ်ထဲဝင်ဖို့အတွက်ဒါဝန်ကြီးချုပ်ကဖိတ်ခေါ်လိုက်တာဖြစ်ပါတယ်အဲ့တော့သူတို့နိုင်ငံမှာသူကသူထိုင်းမှာခေါ်တာသူကသူထိုင်းမှာခေါ်တာနော်တော့ကျွန်တော်တို့ဒါသူသူ့ရဲ့တတ်မှတ်တဲ့တပ်တန်းပြည့်ရင်အမျိုးသားတိုင်းဒါမဝင်မနေရစစ်မှုထမ်းရမှာလေအဲ့တော့အဲ့လိုအခြေအနေတွေရှိပါတယ်ပြီးတော့ကျွန်တော်အဲ့မှာဝန်ကြီးချုပ်ဘာပြောသွားလဲဆိုတော့နှစ်သစ်တပ်မော်တာအသစ်အခွင့်အလမ်းအသစ်အဲ့တော့အဲ့လိုရှိပါတယ်ပြီးခဲ့တဲ့နှစ်တွေအတွင်းမှာတဲ့မိမိစံနယ်အားလျောက်စစ်မှုထမ်းဆောင်လာတဲ့အရေးအတွက်ကမြင့်တက်လာခြင်းဟာတဲ့တပ်မော်တဲ့ကိုဝင်ရောက်ဖို့အတွက်ပြည်သူတွေစိတ်ဝင်စားဖို့မြင့်တက်လာတာဖြစ်ပါတယ်အဲ့တော့ထိုင်းနိုင်ငံမှာဆိုရင်တော့ကျွန်တော်ပြည်သူတွေကစစ်ထဲဝင်မှုအတွက်စိတ်နေစိတ်ထားတွေမြင့်လာတယ်တဖြည်းဖြည်းသာသူတို့တစ်နှစ်တစ်နှစ်ပေါ့ဗျာစစ်ထဲကိုစစ်မှုထမ်းတဲ့အရေးအတွက်ကတဖြည်းဖြည်းပိုပိုများလာတယ်လို့ပြောပါတယ်နောက်တစ်အမှတ်ထပ်ပြီးပြောတာကထိုင်းတပ်မော်ရဲ့မူဝါဒတွေနဲ့အောင်မြင်မှုတွေကိုပြည်သူတွေကိုချပြဖို့နဲ့တပ်မော်နဲ့ပြည်သူဆက်ဆံရေးကြားမြင့်တင်ဖို့ကြိုးပမ်းမှုတစ်ရက်ဖြစ်တယ်အဲ့တော့ကျွန်တော်ဒီပြည်သူတွေကဒီတက်မော်တဲ့ကိုဒါကျွန်တော်တို့သူ့ရဲ့အချိန်ကန့်သတ်နဲ့ဝင်ရောက်ပြီးစစ်မှုထမ်းနေဆိုရင်တက်မော်သားရဲ့ကြုံနေရတဲ့တက်မော်သားရဲ့ယက်တည်နေရတဲ့သူတို့ရဲ့ယက်တည်မှုကိုပြည်သူတွေကနေပေါင်းနေပေါင်းကျွန်တော်တခုလောက်မေ့ခြင်းလေအခုမှသူပြောတာလေးနားထောင်နေတတိယလို့ဘာလဲသူတခါပြောသေးတယ်လေ3-4ရက်နဲ့ပြန်သိမ်းမယ်ဆိုရဲမြို့လေရသွားပြီလားမသိဘူးဗျအဲ့အဲ့ဒါမသိလို့ကျွန်တော်ပြောကြပါဦးတက်မတော်ကပြန်သိမ်းလိုက်ပြီလားသူပြောပါတယ်3-4ရက်တဲ့ကျွန်တော်သူ့ကိုဘယ်လောက်လဲ3လလားမသိပေးထားရယ်နော်ပြည့်ပြီလားမသိ3လ3လတော့မပြည့်လောက်သေးဘူးဗျာဒါပေမဲ့ပြန်ရပြီလားမသိသိချင်လို့အကြောင်းကြားပါဦးပြန်ရရယ်နော်ဘုရားပို့တိလာပါတက်မတော်ဆိုတာလည်းကျွန်တော်ပြည်သူတွေကနေပေါက်ပွားလာလက်ရှိဒီမြန်မာတက်မတော်ဆိုတာလည်းပြည်သူတွေကနေပြီးတော့တိုင်းသားဘောင်းဆိုတာနေပေါက်ပွားလာတဲ့တက်မတော်ဖြစ်ပါတယ်အဲ့တော့ထို့အတူပဲအဲ့မှာထပ်ပြီးတော့ရှင်းလာတာတွေ့ရပါတယ်ဥပဒေအရတဲ့စစ်မှုထမ်းခြင်းနဲ့ပတ်သက်ပြီးတော့လူတို့အမြင်ကိုကျွန်တော်ပြောင်းလဲအောင်ဆောင်ရွက်သွားမှာဖြစ်ပါတယ်တဲ့ဒါကတကယ်တော့ဒါကအခွင့်အလမ်းအသစ်နဲ့ရရှိတာဖြစ်ပါတယ်။နံပါတ်1ကတော့ဗျာပြည်သူလူထုနဲ့ဒီတက်မတော်ကြားပူပေါင်းဆောင်မှုတွေဖြစ်တယ်။ပြီးတော့ကျွန်တော်တို့ပြည်သူတွေရဲ့ဒါတက်ကြွမှုတွေကလည်းပြည်သူရဲ့တက်ကြွမှုတွေကဒီတက်မတော်မှာတာဝန်ထမ်းဆောင်တဲ့ကသူတို့ရဲ့တက်ဆိုင်ရဲ့နေပေတဲ့အသီးမှာသူတို့ဝင်ရောက်တာဝန်ထမ်းဆောင်တဲ့ကတက်မတော်တို့လည်းပို့ပြီးတော့ဒီအရေးသွေးမြင့်တယ်လို့ဒါသူတို့ကပြောဆိုသွားတာဖြစ်ပါတယ်။ဒါကတော့ကျွန်တော်ထိုင်းဝန်ကြီးချုပ်ရဲ့ဒါပြောဆိုမှုဖြစ်ပါတယ်။အဲ့ဒီမှာဒီထိုင်းဝန်ကြီးချုပ်ရဲ့ပြောဆိုမှုတော့အခမ်းအနားမဟုတ်ဘူး။အဲ့ဒီအခမ်းအနားမဟုတ်ဘူး။အဲ့ဒီအခမ်းအနားမဟုတ်ထိုင်းဝန်ကြီးကဘာလုပ်သွားလဲဆိုတော့လှတယ်သူလုပ်သွားလှတယ်။အာအဲ့ဒီအခမ်းအနားကိုလှတယ်ဆိုဘာလဲလို့မီးပန်းတွေဘာဖောက်သွားရောက်လာတဲ့သူတွေကိုသူအကန့်ကျွေးမှုဖို့အတွက်ထိုင်းရကြီးရေလေးစီဦးစီးချုပ်တွေကတဲ့ဖတ်ဖောင်တမင်းနဲ့ဒီကျောက်ဥကျော်ပေါ့ဗျာကျောက်ဥကျော်ကျောက်ဥကျော်တွေကျွေးလို့ဗျာအဲ့ချိန်မှာဝန်ကြီးချုပ်ကဘာလုပ်လဲကျတော့ဒီမီးဖို့တဲသွားပြီးတော့အဲ့ဒီဒီတက်ရောက်လာတဲ့သူတွေကိုတက်ရောက်လာတဲ့သူတွေကိုကျွန်တော်တို့ဒါကျွေးဖို့အတွက်သူကိုယ်တိုင်ကိုသူလှော်ပြီးတော့ကျွေးတာအော်လှော်ပြီးတော့ကျွေးတာသူကလည်းကြော်ပြက်ကြော်ကျွေးတာပါဗျာကျွန်တော်ညီမလို့ခေါ်ဆိုတော့ဒါသမင်းကြော်ပြီးကျွေးခဲ့တာအဲ့တော့တော်တော်လေးကိုလှတယ်ဗျာသူတို့ဒီထိုင်းနိုင်ငံရဲ့ဒီတက်မတော်ကောင်းဆောင်တွေပေါ့တနည်းအားထိုင်းနိုင်ငံရဲ့ဒီဝန်ကြီးချုပ်တွေပေါ့ဒီဝန်ကြီးချုပ်တွေပြည်သူလူထုထိတွေ့ရတဲ့အခါမှာကျွန်တော်တို့အရန်ကိုတိမ်မွေ့တယ်ဗျာအရန်ကိုတိမ်မွေ့တယ်တော်တော်လေးကိုဒါချစ်စရာကောင်းတယ်အားကျနေပြီလေအဲ့တော့လက်ရှိမြန်မာနိုင်ငံမှာဆိုရင်လည်းကျွန်တော်တို့ဒီနိုင်ငံတော်အနေနဲ့လဲဒါပြည်သူတွေကာလာတို့ပေါ့အဲ့တော့ကာလာတို့မဝင်မနေရစစ်မှုထမ်းတဲ့စနစ်တစ်ခုကိုကျင့်သုံးစေချင်ပါတယ်ဥပဒေရတော့ကောင်းတယ်လှုပ်လိုက်စမ်းပါလှုပ်လိုက်စမ်းပါစစ်မှုမထမ်းမနေရပြင်တနက်လေးထုတ်ပေးလိုက်လှုပ်လိုက်လှုပ်လိုက်လှုပ်စေချင်တယ်လှုပ်စေချင်တယ်ခေါ်ခေါ်ခေါ်စမှုမထမ်းမနေရဆိုပြီးခေါ်လိုက်နော်ပြီးရင်အထဲမှာလေ့ကျင့်ပေးစေတနာနေပေးပြီးရင်တနက်လေးတွေပေးကင်လိုက်ကြည့်ကောင်းပြီနော်ကြည့်ကောင်းပြီကြည့်လို့ကောင်းပြီအဲကြလို့ရှင်တော့နော်ဟိုကောလင်းတို့နော်နမ်မတူတို့အဲအဲ့လိုဟာလေးတွေအပြင်နောက်ထပ်မြူလေးတွေပါထည့်ရလာလိမ့်မယ်နော်နေပြီးတော့ပါရောက်လာလိမ့်မယ်နော်တော့ရှိတယ်ဒါပေမဲ့ကျွန်တော်တို့ကျင့်သုံးမှုတော့မရှိသေးဘူးဒါဆိုရင်ပြကျွန်တော်တာမန်အားဖြင့်ဟလာအသက်25နှစ်25နှစ်ကနေပြီးအသက်28နှစ်အတွင်း28နှစ်အတွင်းအမျိုးသားတွေအားလုံးတနည်းအားဖြင့်ကြောင်းပြီးတဲ့အရွယ်ဆိုတော့ဗျာအသက်ဒါ23နှစ်ကနေပြီး26နှစ်အတွင်းပေါ့26နှစ်အတွင်းလူငယ်တွေအားလုံးစစ်မှုထမ်းမယ်ဆိုရင်ဒါအားလုံးကျွန်တော်က3နှစ်တော့3နှစ်တိုင်3နှစ်စစ်မှုထမ်းကြပါပဲမဆိုးဟုတ်တယ်အဲ့ဒီလူတွေကနောက်ချင်းမှဒါသူ့ရဲ့
နေရာအသီးသီးမှာတို့တာဝန်ထားဆောင်မယ်ဆိုရင်ဒီတက်မတော်တက်မတော်နဲ့ဒီပြည်သူလူထုချာမှာအရင်ကျွန်တော်ချစ်ချစ်ယုံနေဝေးရတယ်တက်မတော်ဘာကြောင့်တက်မတော်ကဘာကြောင့်လာတို့ရဲ့ရည်တည်မှုကဘာလဲပြည်သူလူထုရဲ့ရည်တည်မှုကဘာလဲအဲ့တော့အဲ့ဒီမှာကျွန်တော်ချစ်ချင်းတရားတွေနဲ့တို့ခံရမှုတွေရတော့ဒါပါဒါပါဒါပါကျွန်တော်ခံစားရတဲ့ဟာကိုအခြားသူကခံစားပေးနိုင်တယ်ပေါ့။ဒါပါတော့။စားလို့ပြီးခံစားပေးနိုင်တဲ့အခြေအနေဖြစ်တော့ပေါ့။အဲ့တော့ဒါကြောင့်ဒီမြန်မာနိုင်ငံမှာလည်းဒီမဝင်မနေရစစ်မှုထမ်းတဲ့စနစ်တခုတော့ကျွန်တော်တို့ဒါပြတ်ထန်းစေချင်ပါတယ်။ဒါဆိုတော့ကျွန်တော်ကျွန်တော်လည်းပြတ်ထန်းစေချင်ပါတယ်။မြန်မြန်လေးသာပြတ်ထန်းလိုက်ပါနော်။မြန်မြန်လေးပြတ်ထန်းလိုက်။ဝင်ကြမဲ့လူတွေအများကြီးလာလိမ့်မယ်။နော်ဝင်ကြလိမ့်မယ်နော်။ဝင်ကြလိမ့်မယ်ပြီးရင်တနလေးပေးခိုင်းလိုက်နော်။ပြီးရင်တော့စောင့်ကြည့်ကြတာပေါ့ကွာနော်။ပြီးရင်တော့စောင့်ကြည့်ကြတာပေါ့ဟုတ်ဘူးလား။တုတ်လိုက်စမ်းပါ။တို့ရေရှိမှာမယောင်လိုက်ကိုပဲလှုပ်ရဲလာလို့ယင်သွားမေးကြည့်哦เนาะမယောင်လိုက်ကိုလှုပ်ရဲလာလို့ယင်သွားမေးကြည့်哦သွားမေးကြည့်哦ဟိုတယောက်ကဒူဒူလာအခောင်းနေထွက်ရဲတာမဟုတ်ဘူးသူကစစ်သားတွေထက်ခေါ်ခိုင်းနေလှုပ်ရဲလာလို့မေးကြည့်哦တပ်မတော်နဲ့ပြည်သူလူထုရဲ့ပုံမခိုင်မြဲတဲ့ပုံမခိုင်မြဲတဲ့စိတ်ဆန္ဒတွေပုံမခိုင်မြဲတဲ့ဂတိကုတ်တွေဒါပါဒါပေါ့ပုံမခိုင်မြဲတဲ့ဒါကျွန်တော်တို့တံမြင့်တံမြင့်ကျိုးတွေလို့ကျွန်တော်တို့ခိုင်ခိုင်မြဲမြဲရှိတော်မှာဖြစ်ပါတယ်ဒါပါဒါပေါ့ဒါတော့ကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်တဲ့နယ်ဆိုတဲ့ကိစ္စကိုတင်ပြပေးတာဖြစ်ပါတယ်လက်ရှိမှာဖြစ်တဲ့နယ်ပေါ့ကျွန်တော်တို့ဒီမြောက်ပိုင်းအဖွဲ့တွေပေါ့တိုင်းသားလက်နက်ကိုင်အဖွဲ့တွေအားလုံးပြရှင်းအောင်ပြောတိုင်းသားလက်နက်ကိုင်တွေအဖွဲ့တွေအားလုံးတော်မှာတို့အဲ့ဒါလူတစ်ကိုအင်အားလုံးကြီးနဲ့စုနိုင်တာပဲဗျာကျွန်တော်တို့ကလက်ရှိတပ်မတော်ဆိုတာကရှင်းရှင်းပြောရရင်နိုင်ငံတော်ရဲ့အာဏာအရေးရက်ကိုကင်ဆယ်ထားတာဗျာဒါပါဒါပါလက်ရှိအစိုးရကဒါပေါ့ဒီတပ်မတော်ကသာမဝင်မနေရစစ်မှုထမ်းအောင်စစ်မှုထမ်းစနစ်ပေါ့လေမဝင်မနေရစစ်မှုထမ်းစနစ်ကျင့်သုံးပေးမယ်ဆိုရင်ကျွန်တော်လူငယ်လူရွယ်တွေတက်ထဲကိုရောက်လာမှာဒါပေါ့တက်ထဲကိုရောက်လာပြီးတော့တိုင်းပြည်ကာကွယ်အတွက်တို့ဆွမ်းဆွမ်းတမန်ဆောင်ရွက်ကြပါမယ်ဒါပေါ့တော့ကျွန်တော်တို့အားလုံးကတော့ရေလာဖို့ဆိုရင်တော့ရေစီးဖို့အတွက်ဆိုရင်တော့ကျွန်တော်ရေမြောင်းလေးဖောက်ပေးဖို့လိုတယ်ဖောက်ပေးတယ်နော်ဖောက်ပေးတော့ကျွန်တော်ရေရစီးမှာမဟုတ်ဘူးဗျာဥပမာအပြင်ကျွန်တော်ARD ကနေပြီးမြည်ရတင်တယ်လို့ပေါ့ဗျာARD မြည်ရနဲ့ကျွန်တော်တို့ဒီစိုက်ပွေးလုပ်ငန်းတွေလုပ်တယ်ဒီစိုက်ပွေးလုပ်ငန်းတွေလုပ်ဖို့အတွက် ARD မြည်ရကို ARD မြည်ထဲကနေပြီးတော့ကျွန်တော်ပိုက်တွေနဲ့ညောင်းနေသွဲတယ်စက်တင်နဲ့မောင်းနေပြီတော့ကျွန်တော်တို့စက်ခင်းနေတယ်အရောက်ပို့ပေးရတယ်ဒါပါဒါပေါ့အဲ့တော့ဒီလိုအခွင့်အလမ်းတွေရဖို့ဆိုရင်လည်းဒီနိုင်ငံတော်အနေနဲ့ပြည်သူတွေပါဝင်လာတဲ့အနေအထားတစ်ရက်တစ်ခုတော့ဒါဖန်တီးပေးဖို့လိုပါတယ်ဒါပေါ့ဒါမှသာလေကျွန်တော်ပြည်သူတွေကတတိယပြည်လူငယ်လူရွယ်တွေကစစ်ထဲကိုကျွန်တော်တို့ဝင်ရောက်ပြီးတော့စစ်မှုထမ်းနိုင်မှာဖြစ်ပါတယ်ပြည်ပမီဒီယာကိုအနေနဲ့ကနေကြည့်ရှုဒါပါဒါပေါ့ထောက်ခံပါတယ်နော်ဒီခါတော့ကြော်စိုးပြီးတော့ထောက်ခံပါတယ်တုံးလိုက်စမ်းပါတုံးလိုက်ပါလို့ကျေးဇူးတင်ပါတယ်